ဒီဆိုင်ကဝန်ဆောင်မှုကောင်းတယ်ဆိုတော့လာစားပါနဲ့ဝန်ဆောင်မှုကငါတယောက်တည်းကွက်ပြီးမကောင်းဘူးဖြစ်နေတာဟာတမင်တကာများမမြင်ချင်အောင်ဆောင်နေကြလားမသိဘူးငါစပွဲကောင်ကလွယ်ပြီးအကုန်ကွေးပတ်ပြီးလိုက်ချနေတယ်ကိုပတ်စံနဲ့ကိုစားရတာမင်းတို့မျက်နှာငယ်လေးနဲ့မျောနေရတယ်တေချာမီမူးတယ်အောင်တော်တော်ပြင်းတယ်မအောင်မူးနေတော့တေချာမီကြည့်သားမအောင်နောက်တစ်ခါတော့မီးကြည့်ဟုတ်တယ်အောင်တော်တော်မူးတယ်ငါရီးစားဟောင်းတော့တတိယသွားပြီကွာမင်းတောက်မှမရှိလို့တတိယနေတာအဲ့ဒါကိုလာတယ်ဟာတခင်ကလေခွေးမွေးထားပြီးတော့သူကိုယ်တိုင်မထိန်ဘူးဆက်ရုပ်ကိုလာထိန်ခိုင်းနေတယ်ဘယ်ဒီခေါ်ပါနေလဲမသိဘူးဆက်ရုပ်မှသားလို့လည်းပြောလို့မရဘယ်ဥကနေပေါက်တဲ့အကောင်လားမသိဘူးအဲ့အောင်ဖြည်းဖြည်းရှောက်မင်းဘက်ထရီအားရှိတိုင်းဆွတ်ရှောက်နေငါခြေထောက်ညောင်းနေပြီငါတခင်ကလေဧည့်သည်နဲ့အတင်းထိုင်တုံးတယ်ဘိုက်ကစားနေဦးကျင်ကြီးအစာမကျွေးသေးဘူးရေးထဲမှာဖနက်ကတမျိုးကွာဖနက်ကိုခွေးချီတယ်လို့အပြောမခံနိုင်ဘူးနော်မင်းလာဆော့နေတာငါခြေထောက်မှာ